အားလုံးမင်္ဂလာပါဒီနေ့ကတော့မြန်မာပြည်ဈေးကွက်ထဲကိုဝင်ရောက်လာတဲ့ Redmi ရဲ့ဒုတိယမြောက်မျိုးဆက် tablet ဖြစ်တဲ့ Redmi Pad SE လေးကို unboxing လုပ်ပြီးတော့ကျွန်တော်တို့အတူတူကြည့်မှာဖြစ်ပါတယ် Redmi Pad SE ပါ official global run ရောင်း running ပါဝင်ပြီးတော့ run 6 128GB version ကို 4,990,000 နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဖောက်ကြည့်အောင်ပါပါတဲ့ specification တွေကိုကျွန်တော်ဒီမှာရေးပေးထားတယ်ပေါ့နော်17လက်မရှိတဲ့ IPS LCD ပါဝင်ပြီးတော့ Full HD Plus resolution နဲ့ကြည့်ရမယ် refresh rate 90Hz စပို့ပေးမယ် battery 8000 mAh ပါပြီးတော့10 nanometer architecture နဲ့တည်ဆောက်ထားတဲ့ Snapdragon 680ကိုအသုံးပြုပေးထားတယ် tablet ရဲ့အကောင်းဆုံးချက်ကတော့ speaker ၄လုံးနော် quad speaker ကိုမှ Dolby Atmos စပို့ပေးသေးတယ်နောက်သူ့ရဲ့ big quality အနေနဲ့ stylish metal unibody design ကိုသုံးထားတယ်ဆိုပြီးတော့သူ့ backing မှာပြောထားပါတယ် Type C ဂျိုဒီ tablet ရဲ့အားနည်းဆုံးချက်လို့ပြောရမှာတော့ 8000 mAh အားသွင်းဖို့အတွက် 10W charging ပဲစပို့ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော် Redmi Pad SE လေးကိုထုတ်ကြည့်လိုက်ရအောင် Redmi Pad SE လေးရဲ့ big quality design အသားနာဟာဒီ9သိန်းဝန်းကျင်မှာတော်တော်မိုက်တယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ aluminum alloy unibody design သုံးထားတယ်ကျွန်တော်တို့မြင်ပူးခဲ့တဲ့ Redmi Pad တွေရဲ့တိဆောက်ပုံအသားနာ design နဲ့တော်တော်ဆင်တယ်တော်တော်ကြီးကိုကျွန်တော်တို့ကန်ရပြူရတာတော်တော်ကြီးကိုအဆင်ပြေတယ်ပေါ့နော်တော်တော်လေးလဲလှပါတယ် speaker အနေနဲ့ကကျွန်တော်တို့ရှိမှပြောခဲ့တဲ့အတိုင်းပေါ့နော်ဒီမဲ့၄လုံးပါတာပေါ့ဒီမဲ့တစ်လုံးဒီမဲ့တစ်လုံးနှလုံးဒီမဲ့ Dolby Atmos ဆိုပြီးတော့ကျွန်တော်တို့ရေးပေးထားသေးတယ်အောက်ဘက်ချက်မှာလည်း speaker နှလုံးပါတယ်နှက်ချက်ပေါက်ကြိုက်တဲ့သူတွေအတွက်လည်းဒီမဲ့ 3.5mm နှက်ချက်ပေါက်ပါမယ် Type C ပေါက်ပါမယ်လုံးဝဒီဘက်ဘေးမှာတော့ကျွန်တော်တို့ဖြောင်းမယ်နောက်အပေါ်ဘက်မှာတော့ဒီ volume up down ပါမယ် mic တစ်ခုပါမယ်နောက်ဒီကတော့ကျွန်တော်တို့ sync cap မဟုတ်ဘူးပေါ့နော် memory card ထည့်လို့ရတဲ့ slot ပါလောလောဆယ်ထွက်တဲ့ဒါ Xiaomi ကိုပဲအပြစ်တင်ရမှာပါသူ့ရဲ့ tablet တွေက Wi-Fi version နေတာဝင်တာဖြစ်တာနဲ့အညီပေါ့နော်ကျွန်တော် power လေးတော့တစ်ချက်ဖွင့်ကြည့်ပါမယ် MIUI 14နဲ့ကျွန်တော်တို့တခါတည်းအသုံးပြုရမှာဖြစ်ပါတယ်သူ LCD ကတော့ဒီစင်းဝန်းကျင်မှာတွေ့နေကြ LCD ရဲ့ထုံးစံတိုင်းပေါ့နော်အရင်ကြီးကျွန်တော်တို့ကတ်ကြည့်မယ်ဟေးဆိုရင်တော့ဟိုပုံမှန်ဖုန်းရဲ့ resolution ကောင်းကောင်းနဲ့ကြည့်နေကြလို့ဆိုရင်တော့နည်းနည်းလေးဖွာတာလေးရှိလိမ့်မယ်17လက်မှပေါ်မှာပေါ့နော်ဆက်လက်လေးတော့ကျွန်တော်တို့လုပ်ကြည့်မယ်ကျွန်တော်တို့ဒါကတော့ Redmi Pad SE လေးကိုဆက်လက်လုပ်ပြီးတော့မြင်တွေ့ရမယ့်အနေထားရုပ်ထမ်း resolution ကတော့ကျွန်တော်တို့ကြည့်နေတဲ့ Redmi Pad တွေမှာမြင်ခဲ့ရတဲ့resolution နီးပါးပဲအဲ့လောက်အကြီးသွေးပဲရမယ်အရင်ကြီးကျွန်တော်တို့ကတ်ကြည့်တယ်ညက်ထွက်နေတဲ့ရုပ်ထွက်မျိုးတော့သူ့ LCD ကတော့မပေးဘူးဈေးကလည်း9သိန်းဆိုတဲ့အတိုင်းပဲ refresh rate 90Hz ပါတာဖြစ်တဲ့အတွက်တော့ကျွန်တော်တို့သူ့ရဲ့ refresh rate ဘာညာတစ်ချက် show လိုက်အောင်နောက် display ထဲမှာကျွန်တော် refresh rate က default အနေနဲ့ထားမယ်ဟေးဆိုရင်တော့သူက1690ကိုပြောင်းပေးမှာပေါ့နော် customer ဆိုရင်တော့ refresh rate 16Hz up to 90Hz ကိုကျွန်တော်တို့ထားလို့ရတယ်တကယ်လို့ကျွန်တော်တို့ကဒီကောင်ကတကယ်တော့ကျွန်တော်တို့က default မှာပဲထားလိုက်တာပိုအဆင်ပြေပါတယ်ဒီကောင်ကြီးကိုကျွန်တော်တို့ကအရင်ကြီး performance အတွက် gain ဆော့ဖို့ကကြတော့ Snapdragon 680ကအရင်ကြီးကျွန်တော်တို့mobile လေးကျတော့ကောင်းတယ်ပေါ့ဗျာ Spec Gyro ဘာမျိုးဆိုရင်တော့တိတ်ပြီးတော့ကောင်းမယ်ထင်မှာတော့မပါဘူးနောက် fingerprint လည်းမပါပါဘူးเนาะတခါလဲကျွန်တော်ကြော်ရပေးတာဒီကောင်က fingerprint ဘာညာမပါဘူး display နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ကသူက Redmi 3.0 ဆိုပြီးပါပြီးတော့သူ့ရဲ့ကျွန်တော်တို့ဒီဟိုမှာညွှန်ထားတယ်ပေါ့နော်တချို့လဲကျွန်တော်တို့မေးတယ်ဒီ Redmi ကိုဖွင့်လိုက်ရင်ဘာဖြစ်တုံးဆိုဝါသွားတာအဲ့ဒါက display ပြတ်တာမဟုတ်ပါဘူးဒီဖုန်းကထွက်တဲ့ဒီကောင်ပိတ်လိုက်ရင်ထွက်တဲ့ blue light ပေါ့နော်ဒီ blue light တွေကညဘက်မှာကျွန်တော်တို့ကြည့်တယ်အလင်းရောင်တဲ့အချိန်မှာကြည့်ရင်မျက်လုံးကိုပင်ပန်းနေစီပြီးတော့မျက်လုံးထိခိုက်နိုင်မှုများတဲ့အတွက်ဒီ blue light filter ဆိုတာ Redmi ကိုဖွင့်လိုက်ရင်ကျွန်တော်တို့ဒီလိုအနေထားနဲ့အသုံးပြုနိုင်တယ်နောက်တစ်ခုနေရ Redmi ဖွင့်ပေးတဲ့အချိန်မှာ paper ဆိုတာလေးပါတယ်ပေါ့နော် paper မှုပြောင်းလိုက်တဲ့ဟေးဆိုရင်ဒီစာရွက်ပုံစံ design သားနာလေးနဲ့ကြည့်လို့ရတာလေ tablet တစ်လုံးအနေနဲ့ပို့ပြီးတော့ perfect ဖြစ်တဲ့အနေထားပေါ့နော်ကျွန်တော်စာရွက်ကြီးကိုလှမ်းကြည့်လို့ရတယ်အဲ့တော့ Redmi မှာကျွန်တော် classic မှာထားရင်တော့ပုံမှန်တိုင်းเนาะ classic ပဲထားလိုက်ပါ paper ဆိုရင်တော့ကျွန်တော်စာရွက်ပုံစံလေးဖြစ်သွားတာကိုတွေ့ရပါတယ်နောက်ဖက်ချက်မှာတော့8 megapixel main camera တစ်လုံးပါဝင်တယ်ဒီမှာကျွန်တော် Redmi logo လေးပါမယ်ဒီမှာ CE တစ်စိတ်လေးရေးပေးထားတယ်ပေါ့ဒါအများသောအားဖြင့် official global ဝင်တဲ့အလုံးတွေမှာဒီ CE တစ်စိတ် logo လေးကိုကျွန်တော်တို့တွေ့ရမယ် tablet ရဲ့အထူးအနေနဲ့ကကြတော့ကျွန်တော်တို့ 7.36mm ပဲရှိပြီးတော့အလေးချိန်အနေနဲ့ကတော့488 gram လေးပါတယ်နောက်ကင်မရာ setup ကကျွန်တော်တို့ Mi Band 5လို့မဟုတ်တော့ဘဲနဲ့ Basic တို့ Redmi Pad တို့လိုပဲကျွန်တော်တို့ဒီ landscape အနေထား meeting တွေပါထိုင်အဆင်ပြေအောင်ဒီရှေ့ဘက်မှာဒီ selfie camera လေးကိုထည့်ပေးထားတယ်5 megapixel selfie camera ပါဝင်တယ်ပေါ့နော်ပါဝင်တဲ့ camera feature တွေကတော့ကျွန်တော်တို့နည်းနည်းလေးဝင်ကြည့်ရအောင်အဲ့တော့ camera ကတော့ကျွန်တော်တို့ဒီစေးဝင်းကျင် tablet တွေနဲ့အရင်ကောင်းတယ်မကောင်းဘူးလို့ကျွန်တော်တို့မပြောတော့ဘူးပေါ့နော်
ပုံမှန်ပဲပေါ့နော်ဒါကြီးနဲ့ကြိုင်ပြီးတော့လဲကျွန်တော်တို့ကင်မရာရိုက်မယ်ပဲတော့မထင်ဘူးပေါ့နော်အဲ့တော့ဒီမဲ့တော့ကူးမဲကျွန်တော်တို့ဗီဒီယိုဖိုတိုနိုင်မှုပါတော့ကင်မရာ feature တွေတော်တော်ပါတာပဲနိုင်မှုနောက် short video ကျွန်တော်တို့ရိုက်လို့ရမယ်ပေါ့နော်short video ရိုက်လို့ရမယ် selfie video ပေါ့ selfie photo နော်ကျွန်တော်ဒါသူ့မှာရတဲ့ selfie photo ပါကင်မရာကျွန်တော်တို့ digital zone ကို 5HD အလုပ်လုပ်တယ်ပေါ့နော် digital zone အနေနဲ့က 5HD အလုပ်လုပ်ပါတယ်ဗီဒီယိုမှာကျွန်တော်တို့1080p 30fps ရိုက်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီ share ဗီဒီယိုမှာအများဆုံးအဲ့တော့ selfie camera မှာကလည်း 1080p 30fps စီရောကျွန်တော်တို့ဗီဒီယိုရိုက်လို့ရတာတွေ့ပါတယ်ပေါ့နော်အဲ့တော့ Full HD Plus ဗီဒီယိုတွေတော့ရိုက်လို့ရတယ်အရင်ကြီးတော့ကျွန်တော်တို့ဒီဈေးဝန်းကျင် tablet တွေအနေထားမှာကင်မရာမကောင်းပါဘူးပုံမှန်ပါပဲ official global version ဝင်တာနဲ့ညီ Google service ဘာညာအားလုံးကသုံးလို့ရတယ် Pro တို့သုံးချင်တဲ့ Zoom ဘာညာ okay เนาะ YouTube music တခါလေးပါပြီးသားဒီမှာတော့လောလောဆယ်ကျွန်တော်တို့သူ့ရဲ့ရုပ်ထွက်အနေထားလေးကိုမြင်သာအောင်ကြည့်လို့ရအောင်ကျွန်တော်တို့နည်းနည်းပြပေးမယ်ကြည့်ပါအဲ့တော့အရင်ဆုံး display ရဲ့အနေထားကိုမကြည့်ခင်မှာကျွန်တော် display မှာပါတဲ့အချက်လေးတွေကိုနည်းနည်းလေးဖြည့်ပြောဖို့ကြံတာရှိတယ် display မှာပါတဲ့ spec တွေအနေနဲ့ကသူ့ရဲ့ display ကကျွန်တော်17လက်မရှိရဲ့ LCD ကိုပဲသုံးပေးထားတာဖြစ်တယ် Full HD Plus resolution ကိုကြည့်ရမှာဖြစ်တယ်ဒါပေမဲ့ Full HD Plus resolution 17လက်မဆိုပေမဲ့ pixel ရဲ့ density ပေါ့နော် PPI ကကြတော့ဒီကောင်က290ဝန်းကျင်ပဲရှိတာဆိုတော့17လက်မပေါ်မှာ290ဆိုတော့နည်းတယ် peak brightness တဲ့အနေနဲ့ကတော့ကျွန်တော်တို့400ပေါ့နော်400နဲ့အထိတော့ရတယ်အဲ့တော့ဟိုဒီကျွန်တော်နေရောင်အောက်မှာအလင်းများတဲ့နေရာမှာသုံးရင်တော့နည်းနည်း display ကမှိန်နေဆိုတဲ့အနေအထားမှာရှိမယ် resolution ကတော့သူ့ရဲ့ size ကြီးလာတာနဲ့အညီ Full HD Plus ဖြစ်လေနည်းနည်းတော့ဟိုပုံမှန်ရုပ်ထွက်ကောင်းတဲ့ display ကြီးကြည့်နေကြဆိုရင် Full data အနေအထားမှာတော့ရှိတယ်အဲ့တော့ဟို color ဘယ်လို saturation ကောင်းလား calibration တွေကဆူဆူလေးရှိလာတော့ကျွန်တော်တို့အတူတူဒီမှာကြည့်အောင်ပေါ့နော်ကျွန်တော်တို့ Redmi Pad SE လေးရဲ့ရုပ်ထွက် color design အနေထားဒီမဲ့လေးတစ်ချက် show လိုက်ပါပေါ့နော်pixel ကတော့ Full HD Plus resolution ဖြစ်ပေမဲ့ပေါ့နော်ဒီ17လက်မ inch ပေါ်မှာဖြစ်တဲ့အညီနည်းနည်းလေးတော့ရုပ်ထွက်လေးက Full data လေးကိုတော့ခံစားရတယ်ဒီ contrast အနေထားကတော့ဒီကျွန်တော်တို့ဒီဈေးဝန်းကျင်မှာတွေ့နေကြ tablet တွေရဲ့ရုပ်ထွက်အနေထားလောက်ပဲရှိတယ်အရင်ထူးပြီးတော့ဟာကနေဟင်းနဲ့ကောင်းနေအောင်တော့မရှိဘူးသူ့ display ကပုံမှန်ပဲပေါ့နော်ဟိုအရင်ညံ့လားဆိုလည်းမညံ့ဘူးအကောင်းလားဆိုတော့လည်းအရင်ကောင်းတဲ့ထဲတော့ထည့်လို့မရဘူးဒါပေမဲ့ဒီ9သိန်းဝန်းကျင် tablet တွေထဲမှာတော့တော်တော်အဆင်ပြေပြေကြီးလို့ရတဲ့ display တစ်ခုတော့ဖြစ်ပါတယ်အဲ့တော့ရုပ်ထွက်အနေထားတော့ကြည့်ပါဒီမှာကျွန်တော်တို့ကိုမီးမှာပါရှိတယ်ဆိုတော့ကဆွဲဖြန့်ကြည့်ပြီးတော့ကြည့်လို့ရတယ်ကြည့်ရတာကိုလိုကန့်လန့်ကြီးဖြစ်နေပြီဆိုလို့ဆွဲပြီးဆန့်ပြီးတော့ကြည့်ချင်းကျွန်တော်ဒီမဲ့ဒီလိုကြီးဆွဲဆန့်လိုက်လို့ရတယ်အဲဒါဆိုခု screen ပြီးပေါ်ပါတယ်โอเคပါဒါကတော့ကျွန်တော်တို့ Redmi Pad SE ရဲ့ရုပ်ထွက်အနေထားလေးကိုမြင်တွေ့ခဲ့ရတဲ့အနေထားပါပုံမှန်ဒီဈေးဝန်းကျင် SE လေးမှာတော့ကောင်းတဲ့အနေထားမှာရှိတယ်ဒါပေမဲ့ကျွန်တော်အမြင်ကပြောရရင်တော့
saturation လေးနည်းနည်းပိုကောင်းပြီးတော့ပို့ပြီးတော့contrast လေးပိုများရင်တော့ပိုမိုက်တယ်ပေါ့နော်ဒါပေမဲ့လည်း detail တွေ sharpness တွေကတော့ကောင်းပါတယ်ဒီမဲ့ကျွန်တော်တို့မြင်ခဲ့ရမှာပေါ့နော်ကဲထားပါအဲ့ဒါပြီးရင်ကျွန်တော်တို့အတန်လေးနားထောင်မယ်အတန်ကတော့ကျွန်တော်ရှိမှပြောသလို speaker လေးလုံးပါတယ်ဒီမှာနှလုံးเนาะဒီမဲ့ Dolby Atmos ဆိုလည်းရေးထားတယ်ဒီမှာနှလုံးဆိုတော့ speaker အတန်ကတော့ share ပေါ့နော်အဲ့တော့ကျွန်တော်တို့မြင်တွေ့တဲ့အတိုင်းပဲပေါ့နော်အတန်ဒီ tablet တစ်ခုလုံးမှာကျွန်တော်သဘောကျဆုံးတော့အတန်တကယ်မိုက်တယ်ကျွန်တော်တို့multimedia သုံးဖို့စာသင်ဖို့အတွက်ကတော့လုံးဝ perfect ပဲဒီဈေးဝန်းကျင်မှာတော်တော်ကို speaker ကောင်းတဲ့ tablet လို့ပြောလို့ရတယ်အားရပါရကြီးကြားခဲ့ရတာဒီဘက်ကမြင်ရတော့သူဘယ်လောက် decimal ထိကျဲတုံးဆိုတာကိုကျွန်တော်ပြခဲ့တာပါကြည့်ထားပါအဲ့ဒါကတော့အဓိကကျွန်တော်တို့ကတော့ဒီတစ်ခုလုံးမှာကျွန်တော်သဘောကျဆုံးကတော့ speaker လို့ပြောလို့ရပါတယ်နောက်သူ design ပိုင်း big quality အနေနဲ့ကလည်းဒီဈေးဝန်းကျင်ပတ်ကြီးစောမဲ့သူတွေအတွက်လည်း gyroscope sensor မပါတဲ့အတွက်ကတော့ဒီကောင်တော့အဆင်မပြေပါဘူးနောက်ပြီးတော့ဒီ Snapdragon 680ကလည်းပတ်ကြီးမှာသူ့မှာပါတဲ့ GPU က graphic setting တွေအမြင်ကြီးမပွင့်ဘူး medium လောက်ပဲရမှာတင်တယ် height တောင်မရဘူးထင်တယ်ဒီကောင်က smooth height တောင်မရဘူးเนาะဒီကောင်ကဒီသူ့ရဲ့ GPU က magnetometer လည်းမပါတော့တန်လိုက်အမြောင်သုံးလို့မရဘူး accelerometer တော့ပါတယ်ကြည့်ထားပါပြီးရင် mobile လေးချက် mobile ချင်းကျန်းဆုံးမယ်ဆိုတော့ Snapdragon 680ဖြစ်တဲ့ဒီကောင်က battery 8000 mAh အော်မှာအကြာကြီးဆော့လို့ရမယ်ပေါ့နော်ကျွန်တော်တို့ဒါက mobile လေးချက်ကိုတကယ်လို့ Redmi Pad SE ပေါ်မှာဆော့မယ်ဟေးဆိုရင် graphic က ultra refresh rate က high နဲ့ကျွန်တော်ထားပြီးဆော့လို့ရတယ်ဒါကိုကျွန်တော်တို့ကလာပြတာပါเนาะဆော့တာတော့မဆော့တော့ပါဘူးအဲ့တော့ mobile လေးချက်ဆော့မယ်ဟေးဆိုတော့ okay တယ်ဒါပြဿနာမရှိဘူးဆော့လို့ရတဲ့ device တစ်ခုဖြစ်ပါတယ်နေ့ချုပ်အနေနဲ့ Redmi Pad SE ကို unboxing လုပ်ပြီးတော့ကျွန်တော် first impression အနေနဲ့ပြောပြရရင် big quality ဘိုင်းအသားနာလုံးဝ perfect ဖြစ်တယ်ဈေးတန်းမှာအရန်တန်နေဆိုတဲ့အထက်မှာပါတဲ့ tablet တစ်လုံးလို့ပြောလို့ရတယ်နောက်ပြီးတော့ဒီသူ့မှာပါဝင်တဲ့ micro SD slot က 1TB 1024GB အထိ SD ကဝယ်လို့ရရင်ထပ်ဆိုင်ပြီးတော့အသုံးပြုလို့ရနိုင်တာလေ perfect ဖြစ်စေတဲ့အချက်ဖြစ်တယ်ပါဝင်တဲ့ကင်မရာတွေကတော့ပုံမှန်ပဲဒီဈေးဝန်းကျင် tablet တွေရဲ့အတိုင်းပဲရိုက်လို့ရတယ်အရင်ကောင်းတဲ့ရုပ်ထက်တွေကိုတော့ရမှာမဟုတ်ဘူး8 megapixel 5 megapixel ပါမယ် SOC ကတော့ performance အနေနဲ့ကျွန်တော်တို့လက်ရှိဒါရုံသုံးကြောင်းသုံးအတွက်လုံးဝနိုင်နေသုံးလို့ရတဲ့အနေထား zoom သုံးပါလားနောက် mobile လေးချမ်းလောက် game ဆော့မှာဆိုလဲအဆင်ပြေတယ် daily usage အတွက်အဆင်ပြေတယ်လူကြီးလူငယ်ကလေးတွေဒါ social media သုံးဖို့လုပ်ငန်းအတွက်သုံးဖို့လဲ perfect ဖြစ်တယ်မကောင်းတဲ့အချက်တွေကကျွန်တော်အမြင်ပြောရရင်ကျွန်တော်ဒါကိုစမ်းကြည့်တော့ချက်ချင်းမြင်တဲ့အမြင်ကိုပြောရရင်ကျွန်တော် display တိတ်မကြိုက်ပါဘူး display ကRedmi Pad ထက်တောင်နည်းနည်းလေးမဆိုသလောက်လေးရုပ်ထွက်က Full Data ဖြစ်တယ်ဆိုတဲ့ခံစားချက်ကြီးကျွန်တော်ရတယ်ဟို color saturation ကရှိတဲ့လောက်တော့ရှိတယ်အရင်ကြီးသဘောမကျဘူးရုပ်ထွက်ကိုနောက်တစ်ခုကအားလုံးမကြိုက်တဲ့အချက်ကဘာဖြစ်မလို့ဆိုတော့ single ပါဝင်မလာတာကိုလည်းသဘောကျမှမထင်ဘူး Redmi Pad တွေကတော့ထွက်သမျှဟာအားလုံးဒီ Wi-Fi version နဲ့ပဲလာတာဖြစ်နေတယ်နောက်ထပ်တစ်ခုဆိုတဲ့အချက်ကတော့ battery 8000 mAh ပါလာတဲ့ battery ကိုအားသွင်းဖို့ charger ကတန်းဝက်ပဲစပ်ဖို့ပေးတယ်နော်ဒီ port ကဟိုဒီ680 Snapdragon 680ရဲ့ SOC ရဲ့ဟို charging watt စပ်ဖို့ပေးနိုင်တာ33 watt ဘာညာနဲ့လာလဲဘလို့မြင်ပြီးသားဒါပေမဲ့ဘာလို့ Redmi Pad SE မှာမှဒီ Redmi ကတန်းဝက် charging ပဲစပ်ဖို့ပေးပြီးထုတ်လိုက်လဲကျွန်တော်နားလေလို့
ဟိုနားလည်းပေးလို့မရဘူးဗျာသူ brand တစ်ခုအနေနဲ့လုံးဝတန်းဝက်ပဲ profile ကို18 watt နဲ့ဝယ်ပြီးတော့တွင်လဲတန်းဝက်ပဲဝင်မှာဘာလို့ဆိုတော့သူ့ရဲ့ charging ပေါက်ကကိုတန်းဝက်ပဲ support ပေးတာဖြစ်တဲ့အတွက်ပေါ့အဲ့ဒီ3ချက်ကတော့ကျွန်တော်သဘောမကျတဲ့ချက်နောက်ဆုံးပိတ်အနေနဲ့သူ့ရဲ့ဒီဟာမှာအကြိုက်ဆုံးကတော့ speaker လေးလုံးပါတကယ်ကောင်းပါတယ်သူ့ရဲ့ speaker တွေကတကယ်ကိုဟိုကြဲကြဲလောင်လောင်နဲ့နားထောင်လို့ရတဲ့အနေထားမှာရှိတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဟိုဈေးလဲတိတ်မများဘူး Wi-Fi version လဲလက်ခံနိုင်တယ်ဟဲ့ဆိုရင်တော့ကျောင်းသုံးရုံသုံးဒါမှမဟုတ် multimedia ကြည့်ဖို့အတွက်ကတော့ Redmi Pad SE လေးဟာဈေးကွက်ထဲမှာ official 1 year warranty နဲ့ဝယ်လို့ရနေပါပြီလို့ပြောရင်းနဲ့ဒီနေ့ video လေးကိုဒီမှာအဆုံးသတ်ပါတယ်အားလုံးဘိုင်ဘိုင်ပါ